မွန်ပြည်နယ်မော်လမြိုင်မြို့မှာစစ်တပ်အာဏာသိမ်းသုံးနှစ်ကျော်ကာလအတွင်းအထွေထွေအကျက်တဲတွေနဲ့အတူစာဝတ်နေရေးခက်ခဲတွေကြောင့်တောင်ရံစားတောက်သူတွေပုံများလာတယ်လို့မြို့ကန်တွေကတန်တွင်တိုင်းကိုပြောပါတယ်။ဆင်းရဲမွဲတွေမှုကြောင့်တောင်ရံစားတောက်သူတွေဟာမော်လမြိုင်မြို့ရဲ့အထင်ကြီးရနေရာတွေဖြစ်တဲ့တောင်ရိုးတန်၊ကန္နာလန်၊ဇီးတွေ၊လမ်းစုံလမ်းကွာတွေအပြင်ရက်ွက်ကြီးရွာတွေထိဝင်ရောက်တောင်ရံမှုတွေရှိလာတာပါ။တောင်ရံစားတောက်သူတွေထဲမှာတော့အသက်မပြည့်သေးတဲ့ကလေးငယ်တွေအများဆုံးပါဝင်တယ်လို့အသက်ကြီးပိုင်းနဲ့လူလက်ပိုင်းရွယ်တွေအထိတောင်ရံစားတောက်တာတွေရှိလာတယ်လို့မြို့ကန်တွေရဲ့ပြည်ပြချက်အရသိရပါတယ်။မော်လမြိုင်မြို့ကန်တူကမြို့အတွင်းတောင်ရံစားတောက်သူတွေမြပြတ်လာမှုဟာအရင်ကတခါမှမကြုံဘူးတဲ့အခြေအနေဖြစ်တယ်လို့ပြောပါတယ်။တောင်ရံစားတောက်သူတွေများတော့ပြင်းများလာတော့ပေါ့။ဒီမှာမပြည့်ဘူးလို့တွေ့လာတယ်။အကွာကိုအင်းလို့ပြောမဆိုအောက်ချီစီဘူးရောက်ွက်တယ်ရနေပြီ။ကလေးဇူမကလောင်းနေချီရောတောင်းလာရမြားလာအရင်ကစရင်ဥမဘောတဲ့ဦးတပတ်မှာတရက်လောက်ပဲတရက်လောက်ပဲတောင်းမလို့ပြရတယ်ဦးကနေလာလို့ပြနေရတယ်ကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ် UNDP ရဲ့အစဉ်ကစားရမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းသုံးနှစ်တာအတွင်းနိုင်ငံလူကြီးရေ85ရာခိုင်နှုန်းဒါမှမဟုတ်ခမန်းချီလူကြီး42တန်းဟာဆင်းရဲမွဲတေမှုအနေနဲ့ရင်ဆိုင်နေရပါတယ်ဒါအပြင်နိုင်ငံတွင်းရှိလူလက်လူတန်းစားလူဦးရေ50ရာခိုင်နှုန်းကျဆင်းသွားတဲ့အပြင်လူပေါင်း 13.3 သန်းကလည်းစားနေအခါမလုံလောက်မှုကိုရင်ဆိုင်နေရတယ်လို့ဆိုပါတယ်။မွန်မြိုင်မြို့ကနောက်တဦးကလည်းအခုလိုတောင်ရံစားတောက်ရမှုတွေဟာစစ်တပ်အာဏာသိမ်းမှုနဲ့အတူတိုင်းပြည်စည်းဝါးရေးအကျက်တဲကျောက်ဖြစ်တယ်လို့သူ့အမြင်ကိုပြောပါတယ်။တော်တော်များများကလေးတွေပေါ့နော်။အဲကလေးတွေလာတောင်းတာတွေရှိရဲ့အဲ့လိုမျိုးပေါ့ဈေးတွေလက်ဖက်ရည်ဆိုင်တွေစားတောက်ဆိုင်တွေကန္နန်လန်းတွေအဲ့ဒီမာတွေကတော်တော်များများကိုတွေ့နေရတာပေါ့နော်ကိုရက်ပြီးဆိုတာနဲ့ဆိုင်ကယ်ရက်ပြီးဆိုတာနဲ့လာတောင်းတဲ့အနေအားအခုဆိုကားဂိတ်တွေမှာခါတဲ့အရင်ကဆိုကားဂိတ်တွေမှာမရှိဘူးပေါ့မီးပွိုက်တွေမှာမရှိဘူးအခုဆိုမီးပွိုက်တွေမှာရှိရဲ့အဲ့လိုမျိုးတွေပေါ့နော်မီးပွိုက်ကြီးကချက်တယ်လာရင်တောင်းရံစားတောက်တဲ့လူတွေကလည်းအဲများလာတာပေါ့နော်ဒါကဒီမော်လမြိုင်မာတွေမဟုတ်ဘူးတနိုင်ငံလုံးမှာလူလူကိုဖြစ်နေတာလေတောင်ရံစားတောက်ရမှုတွေဟာစစ်တပ်အာဏာသိမ်းပြီးနောက်အလုတ်ကိုင်းအခွင့်အလမ်းရှာပလာတာကုန်စည်နှုန်းအစမတန်မြင့်တက်လာတာစီးရဲမွေတွေမှုတွေကြောင့်အများဆုံးဖြစ်ပါတယ်မြန်မာနိုင်ငံဟာခေတ်ဆက်ဆက်ဆီယာနာရှင်စနစ်ဆိုးရဲ့တကြော့ပြန်စီတဲ့2021ခုနှစ်အာဏာသိမ်းမှုကြောင့်လက်ရှိချိန်ထိနိုင်ငံရေးစီးပွားရေးလူမှုရေးကျန်းမာရေးစတဲ့ကဏ္ဍပေါင်းစုံတွေမှာပျက်စီးရွရွမှုတွေတစားတစားကြီးထွားလာတာပါတစ်ဖက်မှာငွေကြေးဖောင်းပွားမှုကြောင့်အထွေထွေကုန်စည်နှုန်းကြီးမြင့်မှုနဲ့စစ်ကောင်စီရဲ့ကန့်သက်ထိန်းချုပ်မှုတွေစီမံခန့်ခွဲမှုအလွဲတွေကြောင့်အခြေခံလူတန်းစားတွေအပြင်လူလက်တန်းစားပြည်သူတွေကိုပါပုံမကျတဲလာစေခဲ့တာပါကမ္ဘာပံရဲ့ပြီးခဲ့တဲ့ဇွန်22ရက်နေ့ထုတ်စင်ကစားရအခုနှစ်အစပိုင်းမှာမြန်မာနိုင်ငံကလူဦးရေ32ရာခိုင်နှုန်းဟာဆင်းရဲနှံပါလာပြီးငွေကြေးဖောင်းပွားမှုနဲ့အလုပ်လက်မဲ့နှုန်းကလည်းဆက်လက်မြင့်တက်လာနိုင်သလိုဆင်းရဲမှုအခြေအနေပုံမဆိုးရွားလာမယ်လို့သတိပေးထားပါတယ်